မိုင်းဖုံးစီရော်ဖျားကြီးရဲ့ထေရုတ်ပတ်တီနဲ့တာသနာခရီးလမ်းမှာထူးခြားချက်များစွာရဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။မိုင်းဖုံးစီရော်လူလူတီများရဲ့ဆရာတော်ဦးညာနာတန်ဝရကိုထောက်900 စီအရော်ကိုရင်လေးဘဝတာသနာပံကိုဝင်ရောက်ပြီးနဝမြောက်တို့ရောက်ရှိရဲ့အခါထိုင်းမြန်မာနဲ့လာအိုနေဆက်ရွှေသရီးကန်ဒေသရှိမိုင်းဖုံးဒေသမှာသာတာသနာပြုလုပ်ငန်းတွေဆောင်ရွက်ရမှာမိုင်းဖုံးစီအရော်လို့လူတီများထင်ရှားလာခြင်းပဲဖြစ်ပါတယ်။စီအရော်ရဲ့ဘွဲအမိကတော့ရှမ်းလို့ခူဝါဝန်းစုံခေါ်ဦးညာနာတံရာဖြစ်ပြီးတော့မိုင်းဖုံးစီအရော်လို့လူတီများထင်ရှားလာတယ်လို့ပဲ တကူကြီးဆရာတော်အဖြစ်ကိုးကွယ်စည်းကဲ့သို့တက္ကသမားတွေညပြလာပါတယ်။ဆရာတော်ရဲ့တပည့်ဒါယကများပြောကြားခြင်းအရာဆရာတော်ဟာအခြားသောတန်ကရဟန်းများနဲ့မတူဘဲထူးခြားချက်များရှိရလို့ဆိုပါတယ်။ဆရာတော်ရဲ့ထူးခြားချက်များမှာ၁ငယ်စဉ်ကလေးကစပြီးတသက်လို့ဖုံးမေးခြင်း၂ငယ်စဉ်ကလေးကစ၍ကမ္မတန်းဘာဝနာကျင့်ကြံခြင်း၃လူသူကိမဲသည့်တောတာအတွင်ရှိကူးများတွေ တပါးတယ်မကြောက်မရွံ့တရားအားထုတ်ခြင်း၄ဘာသာစကားအမျိုးမျိုးစာပေအမျိုးမျိုးသင်ယူခြင်းမပြုဘဲအလိုလိုတက်မြောက်နေခြင်း၅မတက်အနေထားဖြင့်ခုနှစ်ရက်တိုင်တိုင်မလုံမရှားဘဲတစ်ဆက်တည်းကျင့်ကြံနိုင်ခြင်း၆ထိုင်လျက်အနေထားဖြင့်ခုနှစ်ရက်တိုင်တိုင်တထိုင်နဲ့တရားအားထုတ်နိုင်ခြင်း၇ဝါတွင်း၃လအတွင်းဂူသို့မဟုတ်တောတောင်တနီယာမှာစဉ်ဆက်မပြတ်တရားထိုင်ခြင်း ၈ဝါတွင်း၃လကူပေါင်းနေစဉ်စုံဖုံးပေးခြင်းမရှိဘဲတည်တည်တည်ဥတည်ဖို့များကသာအာဟာရအဖြစ်မိဝဲခြင်း၉ဝါတွင်း၃လကာလအတွင်းအမြဲတမ်းဝစီပိတ်ကျင့်ကြံခြင်း၁၀လူနှင့်တရဝရုအားတုန်သိမ်ဆုံးမအောဝါရစကားကိုတရားတော်များနာပွားနေခြင်းမှအလိုလိုပေါ်ပေါက်လာခြင်း၁၁လူနှင့်တရဝအားလုံးအစဉ်တန်မခွဲကြဘဲမြောင်များတတမြစ်တာတာဆက်ဆန်းခြင်း စနေအများတကာမှာအလွန်ချမ်းနေပြီးဖနက်ချွေးအပြည့်စုံနဲ့တွားလာနေထိုင်တော်လေဆရာတော်မှာဗလာချေပြည့်ကြွားတော်မူခြင်းဆက်သောအများတကာမှာအလွန်ပူလောင်နေသည့်ကြောက်ခဲကြောက်စရစ်သေးပြင်းများမှာဖနက်ပြည့်သာတွားလာရသောနေရာများမှာလေဆရာတော်မှာဗလာချေပြည့်သာကြွားတော်မူခြင်းဆက်လေရွှေငွေရတနာအဝိအစားအသုံးဆောင်အစားအစာများအလုံးနှမျိုးတုန်တို့ခြင်းမရှိဘဲလူဝဲများသို့ဒါနာပေးလိုခြင်း19မင်းရဲ့မတွက်နိုင်သောတာသနိကအစအုပ်ဇေကြီးပထိုးတိဆောင်ရေးလုပ်ငန်းတို့မှပါဝင်လိုတန်းခြင်း19ရန်ဤရွယ်မြည်သည့်နိုင်ငံမြည်သည့်နေရာဌာနတို့မှဆိုအတိတ်ထံပြုပါကအခက်အခဲမရှိကြွားရောက်တော်မူနိုင်ခြင်း19မိမိ၏အတိတ်ဘဝအဆက်ဆက်ကိုတည်တော်မူခြင်း20မိမိ၏အနာဂတ်ကိုကြိုတင်တည်တော်မူခြင်း19ညနာမြေယုံများဖြင့်တစ်ဖက်သားဤအတွင်စိတ်ကိုတည်တော်မူခြင်း20မနက်ညမပြတ်မြတ်စွာဘုရားထံဝေပြုဆုတောင်းမြတ်တာပို့သားခြင်း 21ဗုဒ္ဓသာသနာဆိုင်ရာတကူးကြီးအထုံးမြတ်နေရာဌာနအလုံးကိုသိမြင်တော်မူခြင်း 22သီလသမာဓိကုန်ကြောင့်အဆက်ရှိတဒဝါများအကိုက်ခံရမှုမရှိခြင်း 23ခန္ဓာကိုယ်မကြီးမသေးမနှိမ်မမြင့်မဝမပိအတန်ဩဇာရှိခြင်း လူအများကသူထက်ငါဖူးမျော်လိုခြင်း တကြိမ်တည်းမကလှူဒန်းလိုခြင်းတရားနာပြီးရင်ထမှန်နာလိုခြင်းသတင်းကြောင်းရုံဖြင့်ဖူးမျော်လိုစိတ်အလိုလိုပေါ်ပေါက်ခြင်း 24မြန်မာနိုင်ငံထိုင်းနိုင်ငံလောနိုင်ငံတရုတ်ပြည်သူသမ္မတနိုင်ငံဘူတန်နိုင်ငံတို့မှဆရာတော်များကဘွဲတဆိတ်ဆက်ခတ်ခြင်းကိုခံရခြင်းတို့ဖြစ်ကြောင်းထမှန်သိရပါတယ်။ဘူကျုံခင်ညိုအာနာရှိစဉ်ကဆရာတော်ကိုတွားရောက်ဖူးမျော်ပြီးငွေသားအမြောက်များလှူဒန်းခဲ့ပေမဲ့အဲ့ဒီအလူကံရရှိရဲ့ငွေအားလုံးကို တက္ကသမားတွေကိုပြန်စုံကျဲလှူလိုက်တဲ့ဆိုတာတွေကပြည်သူတွေပြဿနာပြောစမှတ်ဖြစ်ကြကြပါတယ်။ဆရာတော်အားရွှေကောင်းဆောင်များကိုစီယုံရေးတရားဟောခြင်းပြည်တော်စုမှခွဲထွက်ရေးတရားဟောခြင်းများပြုလုပ်ခဲ့တယ်လို့ဆိုပြီးရခိုင်အစိုးရမှမတရားဆွဆဲမှုကြောင့်2040ခုနှစ်နှစ်အလယ်ပိုင်းမှာဆရာတော်အားဖမ်းဆီးရန်ကြံစည်လာသဖြင့်တက္ကသမားများရဲ့အတဏ္ဍာခံရှောင်ထားမှုကြောင့်ထိုင်းနိုင်ငံသို့ခေတ္တရှောင်တိန်
ာတိဖြစ်တဲ့ရှမ်းပြည်သို့မပြောင်းနိုင်မဲ
ထိုင်းနိုင်ငံမှာသာတရင်တုံနေထိုင်တော်မူခဲ့ခြင်းဖြစ်ပါတယ်အခုအခါမြန်မာနိုင်ငံတို့ပြန်လည်ကြွားချီပြီးဖြစ်ပါတယ်မိုင်းဖုံးစီရောဗဒနာညာနာတံဝရဟာတောင်းနေကာလတိုင်တိုင်းကူဘိတ်တရားကျင့်ကြံအားထုတ်တော်မူပါတယ်ဒါကြောင့်စံတော်များနဲ့မုတ်စိနှခမ်းမွေးများရှေးလျားနေလျက်ရှိအောင်တွေ့ရပြီးတော့ကူကထွက်လာပြီးမှာတော့စံတော်များရှိပေထားတာကိုတွေ့ရှိရပါတယ်ဆရာတော်ဟာကူဘိတ်တရားကျင့်နေစဉ်အတွင်
ဒီနေ့ကတော့ဒီမနိုင်ငံရှမ်းပြည်နယ်အတွင်းရှိတိုင်းရင်းသားများတာချီလေးမြို့နယ်မှာတိုင်းရင်းသားများအပါအဝင်ထိုင်းနိုင်ငံဘက်မှဆရာတော်များဟာလူဦးရေထောင်တောင်မကတွားရောက်ကြပါတယ်။မိုင်းဖုံးဆရာတော်ဟာငယ်စဉ်ကတည်းကတရားဓမ္မကျင့်ကြံပွားများအားထုတ်ခြင်းအကျဉ်းတီလာမြင်းမြတ်မှုရှိခြင်းဇေရီပတုများစွာတည်ထားပြီးသာသနာပြုခြင်းတို့ကြောင့်မြမပြည်မှတိုင်းရင်းသားများရှမ်းတိုင်းရင်းသားများအပြင်ထိုင်းနိုင်ငံ
သနာခရီးလမ်းမှာထူးခြားချက်များဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။မိုင်းဖုံးဆရာတော်လူလူသိများတဲ့ဆရာတော်ဦးညာနာတန်ဝရကို1965ခုနှစ်ဇန်နဝါရီလ5ရက်နေ့ကထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်ခရိုင်ကျင်းစဲမြို့နယ်မှာနေထိုင်သူမြန်မာနိုင်ငံသားရှမ်းမီးပါနှစ်ပါးမှဖွားမြင်ခဲ့ပါတယ်။ဆရာတော်ဟာဆယ်နှစ်အရွယ်မှစတင်ပြီးတော့သာသနာ့ဘောင်ကိုဝင်ရောက်ခဲ့တဲ့ငယ်ဖြူရဟန်းတစ်ပါးလည်းဖြစ်ပါတယ်။ဆရာတော်ကိုရင်လေးဘဝသာသနာ့ဘောင်ကိုဝင်ရောက်ပြီးနှဝါမြောက်သို့ရောက်ရှိတဲ့အခါထိုင်းမြန်မာနဲ့လာအိုနယ်ဆက်ရွှေသရီးကန်ဒေသရှိမိုင်းဖုံးဒေသမှာသာသနာ့ပြုလုပ်ငန်းတွေဆောင်ရွက်ရမှာမိုင်းဖုံးဆရာတော်လို့လူသိများထင်ရှားလာခြင်းပဲဖြစ်ပါတယ်။ဆရာတော်ရဲ့ဘွဲ့အမိကတော့ရှမ်းလိုခူဝါဝန်းစုံခေါ်ဦးညာနာတံရာဖြစ်ပြီးတော့မိုင်းဖုံးဆရာတော်လို့လူသိများထင်ရှားလာတယ်လို့ပဲတကူကြီးဆရာတော်အဖြစ်ကိုးကွယ်စည်းကပ်သူတက္ကသကမတွေများပြားလာပါတယ်။ဆရာတော်ရဲ့တပည့်ဒါရိုက်တာများပြောကြခြင်းအရာဆရာတော်ဟာအခြားသောတန်ကယဟန်များနဲ့မတူဘဲထူးခြားချက်များရှိရလို့ဆိုပါတယ်။ဆရာတော်ရဲ့ထူးခြားချက်များမှာ1ငယ်စဉ်ကလေးကစပြီးတက်တက်လို့ဖုံးမိခြင်း2ငယ်စဉ်ကလေးကစ၍ကမ္မထံဘာဝနာကျင့်ကြံခြင်း3လူသူကိမဲသည့်တောတာအတွင်ရှိကူးများတွေတပါတဲ့မကြောက်မရွံ့တရားအားထုတ်ခြင်း4ဘာသာစကားအမျိုးမျိုးစပေအမျိုးမျိုးသင်ယူခြင်းမပြုဘဲအလိုလိုတက်မြောင်နေခြင်း5မတ်တပ်အနေထားဖြင့်ခုနှစ်ရက်တိုင်တိုင်မလုံမရှားဘဲတက်ဆက်တဲ့ကျင့်ကြံနိုင်ခြင်း6ထိုင်လျက်အနေထားဖြင့်ခုနှစ်ရက်တိုင်တိုင်တထိုင်နဲ့တရားအားထုတ်နိုင်ခြင်း9ဝါတွင်းသုံးလအတွင်းဂူသူမဟုတ်တောတောင်တနီယာမှာစဉ်ဆက်မပြတ်တရားထိုင်ခြင်း10ဝါတွင်းသုံးလဂူပေါင်းနေစေစုံပုံပေးခြင်းမရှိဘဲတစ်တီတစ်ဥတစ်ဖုများကသာအာဟာရအဖြစ်မိဝဲခြင်း9ဝါရင်းသုံးလကာလအတွင်းအမြဲတမ်းဝစီပိတ်ကျင့်ကြံခြင်း10လူနဲ့တရဝါတို့အားတုံသိဆုံးမဩဝါဒစကားကိုတရားတော်များနာပွားနေခြင်းမှအလိုလိုပေါ်ပေါက်လာခြင်း7လူနဲ့တတဝအလုံးအစဉ်တန်မခွဲကြပဲမြောင်းများတတမေတ္တာထားဆက်ဆံခြင်း8အများတကာမှအလွန်ချမ်းနေပြီးဖနက်ချေးအပြည့်စုံနဲ့သွားလာနေထိုင်တော်လဲဆရာတော်မှဗလာချေဖြင့်ကြွတော်မူခြင်း13အများတကာမှအလွန်ပူလောင်နေသည့်ကြောက်ခဲကြောက်စရစ်သဲပြင်းများမှဖနံပြိတာတွမ်းလာရသောနေရာများမှာလည်းဆရာတော်မှာဗလာချီပြင့်တာကြွတော်မူခြင်း14ရွှေငွေယတနာအဝိအစာအတုံးဆောင်အစားစာများအလုံးနှမျိုးတွန့်တူခြင်းမရှိဘဲလူအများသို့ဒါနာပေးလိုခြင်း15မင်းရင်မတွက်နိုင်သောတာသနိကအစာအုပ်ဇေကြီးပထိုးတိဆောင်ရေးလုပ်ငန်းတို့မှပါဝင်လူဒန်းခြင်း16ယနေ့ရဝေမြည်သည့်နိုင်ငံမြည်သည့်နေရာဌာနတို့မှဆိုအတိတ်ထံပြုပါကအခက်အခဲမရှိကြွားရောက်တော်မူနိုင်ခြင်း19မိမိ၏အတိတ်ဘဝအဆက်ဆက်ကိုသိတော်မူခြင်း18မိမိ၏အနာဂတ်ကိုကြိုတင်သိတော်မူခြင်း19မျက်နှာမြည်ုံများဖြင့်တစ်ဖက်သား၏အတွင်စိတ်ကိုသိတော်မူခြင်း20နေ့စဉ်မနှညာမပြတ်မြတ်စွာဘုရားထံဝိပုစုတောင်းမေတ္တာပို့သားခြင်း21ဗုဒ္ဓသာသနာဆိုင်ရာတကူကြီးအထုံးမြတ်နေရာဌာနအလုံးကိုသိမြင်တော်မူခြင်း22သီလတမာတိကုံကြောင့်အစိတ်ရှိတတဝါများအကိုက်ခံရမှုမရှိခြင်း23ခန္ဓာကိုယ်မကြည်မသိမနှိမ်မမြင့်မဝမပိအတန်ဩစာရှိခြင်းလူအများကသူထက်ကဖူးမျော်လိုခြင်းတကြိမ်တည်းမကလှူဒန်းလိုခြင်း
这样那边也他们那路径这天早用品不妙路是一路路包包钱。那是你你妈那年他那年老那年只要比度他们那年不占那年的话是要让人家为了这一次看见过